မင်္ဂလာပါခင်ဗျရန်ကုန်ခေတ်သစ်ကနေဒီနေ့နေ့လည်ခင်းရရှိထားတဲ့ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်မြန်မာနိုင်ငံမှာနိုင်ငံတော်ပြိုကွဲပျက်စီးစေမဲ့လုပ်ရများစွာရှိနေတဲ့အတွက်နိုင်ငံအတွက်အလွန်အန္တရာယ်ကြီးမားနေတယ်ဆိုပြီးအကြမ်းဖက်မင်းအွန်လိုင်းကပြောဆိုလာပြန်ပါတယ်စကိုင်းတိုင်းရင်းမာပင်ခိုင်မှာငကားဥဆောင်ခဲ့တဲ့ BNRA အဖွဲ့ဝင်အယောက်200နီးပါးဟာ PDF တပ်တွေစီမှာလာရောက်ပူးပေါင်းပြီးကြန့်ရှိတဲ့သူတွေအနေနဲ့လက်နက်ခဲယမ်းတွေထပ်မံလာရောက်အနှံမှုခရိုင်ပကဖအဖွဲ့ကအတိပေးချက်ထုတ်ပြန်လိုက်ပါတယ်အီရန်နိုင်ငံအနီးကိုအမေရိကန်ရဲ့ဒုတိယမြောက်လေယာဉ်တင်စစ်သင်္ဘောရောက်ရှိတော့မယ့်အချိန်မှာပဲအမေရိကန်သမ္မတဒေါ်နယ်ထရန့်ကချိန်ချောက်မှုတွေထပ်လုပ်လိုက်တဲ့သတင်းပါဝင်ဒီနေ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့မြန်မာနိုင်ငံမှာနိုင်ငံတော်ပြိုကွဲပျက်စီးစေမဲ့လုပ်ရများစွာရှိနေတဲ့အတွက်နိုင်ငံအတွက်အလွန်အန္တရာယ်ကြီးမားနေတဲ့ဆိုပြီးအကြမ်းဖက်မင်းအွန်လိုင်းကပြောဆိုလာပြန်ပါတယ်။ဒါကတော့ဒီနေ့ဖေဖော်ဝါရီလ20ရက်နေ့မှာကြောက်တဲ့98နှစ်မြောက်ချင်းအမျိုးသားနေ့အတွက်မင်းအွန်လိုင်းကတဝင်းလွှာပေးပို့တဲ့အချိန်မှာပြောဆိုလာပြန်တာဖြစ်ပါတယ်။အကြမ်းဖက်မင်းအွန်လိုင်းဟာသူ့ရဲ့ထုံးစံအတိုင်းမြန်မာနိုင်ငံမှာမတည်ငြိမ်မှုတွေနဲ့စူပူတောင်းကျမ်းမှုတွေဖြစ်နေရတဲ့အဓိကအခြေခံအချက်ဟာသူနဲ့သူ့ရဲ့စစ်တပ်ကမတရားအာဏာလုယူသိမ်းပိုက်မှုကြောင့်ဖြစ်နေရတာကိုမသိကြအောင်ဆောင်ပြီးအခြားတစ်ဖက်ကသာအပြစ်တင်အပုတ်ချပြောဆိုမှုတွေလုပ်နေရမှာအခုတခါလဲချင်းမျိုးသားနေအတွက်တဝင်းလွှာမှာပါအဲ့ဒီပုံစံအတိုင်းပဲထပ်မံပြောဆိုနေပြန်ပါတယ်သူအဲ့ဒီမှာပြောသွားပြန်တာကချင်းပြည်နယ်ရဲ့နေရာဒေသတချို့အပါအဝင်နိုင်ငံတော်အတွင်းစုပူအကြမ်းဖက်မှုတွေတရားဥပဒေကိုဖောက်ဖျက်ကျူးလွန်မှုတွေနဲ့နိုင်ငံတော်ပြိုကွဲပျက်စီးစေမဲ့လုပ်ရများစွာရှိနေတာကြောင့်နိုင်ငံအတွက်အလွန်အန္တရာယ်ကြီးမားလာတယ်ဆိုပြီးပြောဆိုသွားပြန်တာဖြစ်ပါတယ်ဒါရင်မကသေးပဲလက်ရှိမှာတိုင်းရင်းသားအချင်းချင်းကြားပြည်သူအချင်းချင်းကြားနှီးပေါင်းစုံနဲ့တွေးခွဲဓာတ်တွေဇက်တိုက်လုပ်ပြီးသူတို့စစ်တဲ့အာဏာတည်မြဲရေးနဲ့သူတို့အကျိုးစီးပွားအတွက်ကောက်ကျစ်တဲ့နှီးပေါင်းစုံသုံးပြီးတော့အာဏာကိုအတင်းအဓမ္မဖတ်တွယ်နေတဲ့အကြမ်းဖက်မင်းအွန်လိုင်းကပဲတဖန်ပြန်ပြီးတော့တိုင်းရင်းသားတွေအကြားနှစ်ပေါင်းများစွာဖြစ်တည်နေတဲ့ချစ်ကြည်ရင်းနှီးမှုတွေကိုပြည်တွင်းပြည်ပအဖျက်အင်အားစုတွေရဲ့တွေးခွဲရန်တိုက်ပေးမှုတွေကျင်းမြောင်းတဲ့လူမျိုးရေးအယူဝါဒသွတ်သွင်းမှုတွေကိုတတိပြုဖို့လိုအပ်တယ်ဆိုပြီးတော့ပါခက်တီတီနဲ့ပြောင်ကြကြကိုပြောဆိုသွားပြန်ပါသေးတယ်ဒါအပြင်မင်းအွန်လိုင်းဟာသူ့ရဲ့ထုံးစံအတိုင်း NLD ရတအစိုးရကမဲမတမာမှုလုပ်တဲ့ဆိုတဲ့အကြောင်းပြချက်ကိုအခုချိန်ထိမဟုတ်မှန်လိမ့်လက်အပုတ်ချပြောဆိုသွားပြန်တဲ့အပြင်တစ်ဖက်ကသူတို့စစ်တပ်ကိုတိုက်ခိုက်နေတဲ့တိုင်းရင်းသားလက်နက်ကိုင်တွေကိုပါနိုင်ငံကိုမတည်ငြိမ်အောင်အကြမ်းဖက်လုပ်ရက်တွေလုပ်နေတယ်ဆိုပြီးတကယ်မြေပြင်မှာခြေရွာတွေကိုမိရှုဖျက်ဆီးတာတွေကလေးတွေစာတင်နေတဲ့စာတင်ကျောင်းတွေဖုံကြီးကျောင်းတွေနဲ့ဖျားဇီဒီတွေပါမချမ်းဘုံကျဲတိုက်ခိုက်ဖျက်ဆီးတာတွေအပြင်ကလေးသူငယ်အမျိုးသမီးအပါဝင်တက်ကြီးရွယ်အိုတန်ငါတော်တွေပါမချမ်းမိမျိုးစုံနဲ့တပ်ဖြတ်ပြီးအကြမ်းဖက်မှုတွေဇက်တိုက်လုပ်နေတဲ့မင်းအွန်လိုင်းကပဲတဖန်ပြန်ပြီးပြောဆိုသွားပြန်တာဖြစ်ပါလေတစ်ဖက်မှာလည်းသူကိုယ်တိုင်ရတအစိုးရစီကနေအကြောင်းပြချက်မျိုးစုံနဲ့တိုင်းပြည်အာဏာကိုမတရားလူယူလိုက်မှုကြောင့်ပျက်စီးသွားခဲ့တဲ့လက်နက်ကိုင်ပဋိပက္ခချုပ်ငြိမ်းရေး NCA စာချုပ်အတိုင်းသူကအကောင့်ထဲပေါ်နေတယ်ဆိုပြီးပြောဆိုသွားပြန်တဲ့အပြင်နိုင်ငံတကာကအတိမတ်မပြုလက်မခံတဲ့သူတို့စစ်တပ်ရဲ့အတူရောင်ရွေးကောက်ပွဲကတက်လာတဲ့အစိုးရကိုလည်းသူအနေနဲ့နိုင်ငံတော်တာဝန်တွေလွှဲအပ်မယ်ဆိုပြီးတော့ပါခက်ဒီဒီနဲ့ပြောဆိုသွားပြန်ပါသေးတယ်ခင်ဗျတစ်ဖက်မှာတော့စကိုင်းတိုင်းရင်းမာပင်ခိုင်မှာငကားဥဆောင်ခဲ့တဲ့ BNRA အဖွဲ့ဝင်အယောက်200နီးပါးဟာ PDF တပ်တွေစီမှာလာရောက်ပူးပေါင်းပြီးကြန့်ရှိတဲ့သူတွေအနေနဲ့လက်နက်ခဲယမ်းတွေထပ်မံလာရောက်အနှံဖို့ကိုခရိုင်ပကဖအဖွဲ့ကတတိပေးချက်ထုတ်ပြန်လိုက်ပါတယ်ဖေဖော်ဝါရီလ18ရက်နေ့ညနေပိုင်းကတော့ BNRA အဖွဲ့ကောင်းဆောင်ငကားခေါ်နိုင်လင်းနဲ့သူလက်အောက်ခံစီရေးတာဝန်ခံကိုလက်နဲ့သူ့ရောက်ဖဖြစ်သူကိုဖြိုးဆိုသူတို့ကအကြမ်းဖက်စစ်တပ်စီမှာတွားရောက်ပူးပေါင်းပြီးတဲ့နောက်ကျန်ခဲ့တဲ့ငကားအဖွဲ့ဝင်အချို့ကိုလက်နက်ခဲယမ်းတွေနဲ့အတူ PDF တပ်ဖွဲ့တွေကဖမ်းဆီးထိန်းသိမ်းနိုင်ခဲ့တယ်ဆိုပါတယ်ဒါအပြင်တစ်ဖက်မှာလည်းငကားလက်အောက်ခံ BNRA တပ်ဖွဲ့ဝင်အယောက်150လောက်ဟာလည်း PDF နဲ့ပကဖအဖွဲ့တွေစီမှာလာရောက်အဖမ်းခံတာတွေပူးပေါင်းတာတွေလက်နက်အနှံတာတွေပြုလုပ်ခဲ့ကြတယ်လို့ MGP ပြည်ထောင်စုဝန်ကြီးဌာနကထုတ်ပြန်ထားပါသေးတယ်အခုဆိုရင်ငကားဥဆောင်ခဲ့တဲ့ BNRA အဖွဲ့ဝင်အယောက်200နီးပါးဟာ PDF တပ်တွေစီမှာလာရောက်ပူးပေါင်းထားကြပြီဖြစ်တယ်လို့ဟိုနေရာဒီနေရာ10ယောက်တစ်ဖွဲ့15ယောက်တစ်ဖွဲ့ဆိုတာမျိုးတွေနဲ့လာရောက်ပူးပေါင်းလာတာတွေလည်းရှိနေပြီးတစ်ဖက်မှာလည်းလက်ကျန်တပ်ဖွဲ့ဝင်အနေငယ်ကိုပါ PDF ပကဖအဖွဲ့တွေကလိုက်လံရှာဖွေနေတယ်လို့ရင်းမာပင်ခိုင်ပကဖရဲဘော်တဦးကပြောထားပါသေးတယ်လောလောဆယ်တော့ရင်းမာပင်ခိုင်အတွင်းမှာရှိနေတဲ့ BNRA အဖွဲ့ဝင်တွေအနေနဲ့လက်နက်နဲ့အတူဆက်ဆက်ပစ္စည်းတွေကိုတဆိုင်ရခရိုင်မြို့နယ်ပကဖအဖွဲ့တွေနဲ့ချိတ်ဆက်ပြီးလာရောက်အနှံဖို့နဲ့လက်နက်တွေကိုရောင်းချတာတွေဖျောက်ဖျက်တာတွေမလုပ်ကြဖို့ကိုလည်းတတိပေးထားပြီးစစ်ဆေးလို့ပေါ်ပေါက်ခဲ့ရင်အရေးယူခံရမှာဖြစ်တယ်လို့လည်းရင်းမာပင်ခရိုင်ပကဖရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်
အဲ့ဒီလို PDF နဲ့ပကဖပါဖအဖွဲ့တွေစီဆက်သွယ်ပြီးလာရောက်လက်နက်အနှံမဲ့ BNRA လက်အောက်ခံအဖွဲ့ဝင်တွေကိုကျူးလွန်ထားတဲ့ပြစ်မှုမရှိရင်တညာပြီးခံဝင်ကတိထိုးခိုင်းပြီးတော့ပြန်လွတ်ပေးမှာဖြစ်တယ်လို့လည်းရင်းမာပင်ခရိုင်ပါဖအဖွဲ့ကပြောထားပါသေးတယ်ခင်ဗျာတစ်ဖက်မှာတော့စကိုင်းတိုင်းပလဲမြို့နယ်မှာအကြမ်းဖက်စစ်တပ်ကရဟတ်ရင်နဲ့စစ်အင်အားဖြည့်တင်းပြီးတဲ့နောက်ခြေရွာတွေကိုစတင်စစ်ကြောင်းထိုးတာတွေလာလုံနေတယ်လို့ပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ခေါင်းဆောင်ကိုဇော်ထက်ကရန်ကုန်ခေတ်တီကိုပြောပါတယ်။ဒါကတော့ဖေဖော်ဝါရီလ19ရက်နေ့ဖြစ်တဲ့မနေ့ကပဲပလဲမြို့ပေါ်မှာရှိတဲ့အကြမ်းဖက်စစ်တပ်စခန်းကိုမုံရွာမြို့အခြေစိုက်အနောက်မြောက်တိုင်းစစ်ဌာနချုပ်ကနေတက်လာတဲ့ MI-17 ရဟတ်ရင်နဲ့15ကြိမ်တိုင်တိုင်လူသူလက်နက်အင်အားဖြည့်တင်းမှုတွေလုပ်ပြီးတဲ့နောက်အင်အား200လောက်နဲ့စစ်တပ်စစ်ကြောင်းကမင်းတိုင်ကျေးရွာဘက်ကိုစတင်စစ်ကြောင်းထိုးတာတွေလာလုံနေတယ်ဆိုပါတယ်။ဒါအပြင်အကြမ်းဖက်စစ်တပ်ရဲ့မုံရွာမြို့အခြေစိုက်အနောက်မြောက်တိုင်းစစ်ဌာနချုပ်ကနေထွက်လာတဲ့စစ်တပ်စစ်ကြောင်းကလည်းချင်းတွင်းမြစ်ကိုဖျက်ပြီးညောင်ပင်ကြီးကျေးရွာကနေတဆင့်စနဘိန်းကားတွေနဲ့ဖိုးဝင်တောင်ဘက်ကိုဝင်ရောက်နေတယ်လို့ဆိုပါတယ်။အလားတူစလင်းကြီးမြို့ကနေထွက်လာတဲ့စစ်တပ်စစ်ကြောင်းကလည်းဝမ်ပေါင်အနီးတေပင်ငံကျေးရွာကနေတဆင့်ရာဇကျော်ကျေးရွာဘက်ကိုဥတီနေတယ်လို့သိရပါတယ်။အဲ့ဒီလိုစကိုင်းတိုင်းဘက်မှာစစ်တပ်စစ်ကြောင်းတွေဝင်ရောက်နေတာကြောင့်တဆိုင်ရတော်လိုင်းကြီးတပ်တွေနဲ့တိုက်ပွဲတွေအပြင်းအထန်ဖြစ်လာနိုင်ပြီးပြည်သူတွေအနေနဲ့လေကြောင်းအနေနဲ့လုံခြုံရေးအစီအမံတွေကိုပြုတ်လုထားကြဖို့ကိုလည်းတော်လိုင်းရေးအဖွဲ့အစည်းတွေကတိုက်တွန်းထားပါသေးတယ်ခင်ဗျာ။တစ်ဖက်မှာတော့ပဲခူးတိုင်းဂျိုးပင်ကောင်မြို့နယ်မှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့တိုက်တူကုန်းဂိတ်ကိုတော်လိုင်းတပ်တွေကဝင်ရောက်တိုက်ခိုက်မှုအတွင်းစစ်တပ်ဘက်ကထိခိုက်သိမ်းဆုံးမှုတွေရှိထားပြန်တယ်လို့ PDF တရင်3831တက်ခွဲ9ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်ကိုပြောပါတယ်။ဒါကတော့ဖေဖော်ဝါရီလ19ရက်နေ့ဖြစ်တဲ့မနေ့ကပဲဂျိုးပင်ကောင်မြို့နယ်တိုက်တူကုန်းစစ်တပ်ဂိတ်မှာတပ်ဆွဲထားကြတဲ့အကြမ်းဖက်စစ်သားတွေကိုဒေါ်လန်ရေးတပ်တွေကရုတ်တရက်ဝင်ရောက်တိုက်ခိုက်ခဲ့တယ်ဆိုပါတယ်။အဲ့ဒီလိုတိုက်ခိုက်မှုအတွင်းစစ်တပ်ဘက်ကထိခိုက်သိမ်းဆုံးမှုတွေရှိထားပြီးအရေးအတွက်အတိအကျကိုတော့ဆက်လက်အတည်ပြုနေတယ်လို့ PDF တရင်3831တက်ခွဲ9ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်။အဲ့ဒီလိုပဲဇန်နဝါရီလ23ရက်နေ့ကလည်းဂျိုးပင်ကောင်မြို့နယ်တမိုင်လောက်တာဝေးတဲ့ရန်ကုန်ပြည်လန်းအနီးကရှမ်းကွင်းကျေးရွာလမ်းစုံတစ်ဝိုက်မှာအကြမ်းဖက်စစ်တပ်နဲ့တော်လှန်ရေးတပ်တွေကြားတိုက်ပွဲဖြစ်ပွားခဲ့သေးပြီးအဲ့ဒီဖြစ်စဉ်မှာတော့စစ်တပ်ဘက်က10ဦးထက်မနည်းအသီးသီးတေကုန်ကြပြီးဖြစ်တယ်လို့သိရပါတယ်။လက်ရှိဂျိုးပင်ကောင်မြို့နယ်မှာတော့တော်လှန်ရေးတပ်တွေထိန်းချုပ်ထားတဲ့နေမြေနဲ့စစ်တပ်ကတပ်ဆွဲထားတဲ့နေရာတွေဆိုတာမျိုးနှစ်ဖက်ရှိနေပြီးစစ်တပ်ကလည်းတော်လှန်ရေးတပ်တွေရဲ့နေမြေတွေကိုရရင်ရသလိုစစ်ကြောင်းထိုးတာတွေလုပ်လို့ရှိသလိုတော်လှန်ရေးတပ်တွေကလည်းစစ်တပ်ဆွဲထားတဲ့နေရာတွေကိုအခုလိုပဲတံပြန်တိုက်ခိုက်ချေမှုမှုတွေအမြဲတလို့ရှိနေတယ်လို့ဒေတာတွင်းသတင်းရင်းမြစ်ကပြောထားပါသေးတယ်ခင်ဗျာတစ်ဖက်မှာတော့မကွေးတိုင်းဂံကောမြို့အခြေစိုက်အချက်ဖက်စစ်တပ်ရဲ့အမှတ်301အမြောက်တရင်ကတသားတန့်စင်အောင်ဆိုတဲ့သူဟာသူကင်ဆောင်တဲ့လက်နက်နဲ့အတူဒေါ်လာရေးတပ်တွေစီမှာအလင်းဝင်ရောက်လာတယ်လို့ရောအလင်းတန်းရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်ကိုပြောပါတယ်။ဒါကတော့ဖေဖော်ဝါရီလ12ရက်နေ့ကပဲဂံကောမြို့အခြေစိုက်အကြမ်းဖက်စစ်တပ်ရဲ့အမှတ်301အမြောက်တရင်ကတသားတန့်စင်အောင်ဆိုတဲ့သူဟာသူကင်ဆောင်တဲ့ MA1 အမျိုးစားတနက်တလက်နဲ့အတူတရင်တွေကနေမရမကထွက်ပြေးလာပြီးတဲ့နောက်ဂံကောခရိုင် PDF တရင် YRA ထီလင်းတပ်ဖွဲ့ရဲ့စခန်းကိုဖေဖော်ဝါရီလ18ရက်နေ့မနက်ပိုင်းမှာရောက်ရှိလာပြီးအလင်းဝင်ရောက်လာတယ်ဆိုပါတယ်။သူကဒေါ်လာရေးတပ်တွေနဲ့ကြိုတင်ချိတ်ဆက်တာမျိုးမဟုတ်ပဲသူဟာသူတရင်တွေကနေမရမကထွက်ပြေးလာပြီးမှဂျားကန်ကနေတဆင့်အဆက်အသွယ်ရပြီးဒေါ်လာရေးတပ်တွေကသူ့ကို9ရက်လောက်အကြာလိုက်လံရှာဖွေပေးပြီးတော့မှပဲခေါ်ဆောင်ပေးလာနိုင်တာဖြစ်တယ်လို့ရောလင်းနိုင်ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်။လောလောဆယ်တော့အဲ့ဒီလိုအလင်းဝင်လာတဲ့စစ်တပ်ဘက်ကတပ်သားတန်းစင်အောင်ဆိုသူကိုဒေါ်လာရေးတပ်တွေကကောင်းကောင်းမွန်မွန်လက်ခံစောင့်ရှောက်ပေးထားပြီးလက်နက်ပါလာတဲ့အတွက်စုငွေချီးမြှင့်ဖို့လဲစီစဉ်နေပါတယ်လို့ရောလင်းနိုင်ရဲ့တာဝန်ရှိသူကဆက်ပြီးပြောထားပါတယ်။အခု2026ခုနှစ်ဖေဖော်ဝါရီလဒုတိယပတ်အတွင်းမှာအကြမ်းဖက်စစ်အုပ်စုဘက်ကစစ်တုံးမှန်112ဦးကိုဒေါ်လာရင်းတပ်တွေကဖမ်းဆီးရမိထားတဲ့အပြင်အလဲဝင်လာသူစစ်သားနဲ့ရဲစုစုပေါင်း14ဦးအထိရှိထားတဲ့အကြောင်းနဲ့2025ခုနှစ်ကနေ2026ခုနှစ်ဖေဖော်ဝါရီလအတွင်းမှာစစ်တပ်ဘက်ကလက်နက်ချတဲ့သူအလဲဝင်သူနဲ့စစ်တုံးမှန်စုစုပေါင်း2903ဦးအထိရှိခဲ့တဲ့အကြောင်းကိုလည်းပြည်သူ့ပန်းနိုင်အဖွဲ့ကသတင်းထုတ်ပြန်ထားပါသေးတယ်ခင်ဗျာတစ်ဖက်မှာတော့ကချင်ပြည်နယ်ဖားကတ်မြို့ကမရှိကထောင်ဘက်မှာမနေ့ကညပိုင်းမှာပဲတိုက်ပွဲဖြစ်ပွားခဲ့တဲ့အပြင်ကျွန်းလာမြို့နယ်မှာလည်းအကြမ်းဖက်စစ်တပ်ကဂျေးရွာစာတင်ကျောင်းနဲ့တိုက်နယ်စေးရုံကိုလေးနဲ့ဘုံကျဲသွားပြန်တယ်လို့ဒေတာတွင်သတင်းရင်းမြစ်တွေကရန်ကုန်ခေတ်ကိုပြောပါတယ်ဖားကတ်မြို့မှာတော့မရှိကထောင်ဘက်မှာဖေဖော်ဝါရီလ19ရက်နေ့ဖြစ်တဲ့မနေ့ကညပိုင်းမှာပဲလက်နက်ကြီးလက်နက်ငယ်ပစ်ခတ်တံတွေနဲ့တိုက်ပွဲဖြစ်ပွားနေကြတယ်လို့ဖားကတ်သတင်းရင်းမြစ်ကပြောပါတယ်အဲ့ဒီဖားကတ်မရှိကထောင်ရက်ကွက်ကစူတောင်းကုန်းမှာ
ဇန်နဝါရီလ24ရက်နေ့ကစပြီးရောက်ရှိနေတဲ့အကြမ်းဖက်စစ်တပ်နဲ့ KIA ပူးပေါင်းတပ်တွေအကြားတိုက်ပွဲတွေဖြစ်ပွားနေတာလို့လည်းပြောပါတယ်။တစ်ဖက်ကစကိုင်းတိုင်းကျွန်းလာမြို့နယ်မှာတော့အကြမ်းဖက်စစ်တပ်ကဖေဖော်ဝါရီလ18ရက်နေ့ညပိုင်းကပဲရွာဂုံးကြီးကျေးရွာစာတင်ကျောင်းနဲ့တိုက်နယ်စေယုံတို့ကိုလေနဲ့လာပြီးဘုံကျဲတိုက်ခိုက်သွားတယ်လို့သိရပါတယ်။အဲဒီလိုအကြမ်းဖက်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုအတွင်းပြည်သူတွေကတော့အချိန်မီတိမ်းရှောင်လိုက်နိုင်ပေမဲ့စာတင်ကျောင်းနဲ့တိုက်နယ်စေယုံကတော့ထိခိုက်ပျက်စီးထားပြန်တယ်လို့ Infinity Group အဖွဲ့ရဲ့တာဝန်ရှိသူကပြောထားပါတယ်ခင်ဗျာ။တစ်ဖက်မှာတော့အမျိုးသားညီညွတ်အစိုးရပြည်ထောင်စုဝန်ကြီးချုပ်ရုံးအမြဲတမ်းအတွင်းဝင်ဒေါ်ကြည်ပြားနဲ့ခင်မွန်းဖြစ်သူတို့ဟာဝန်ထမ်းတွေကိုနှုတ်မချိုတာဆက်ဆံတာကလွယ်ပြီးအဂတိလိုက်စားတာမရှိဘူးလို့ NUG ဆုံးဖြတ်မှုအပေါ်တရားမျှတမှုမရှိလို့ဆိုပြီး NUG ရဲ့ပညာရေးဝန်ကြီးဌာနဝန်ထမ်းတွေက CDM ပြုလုပ်မယ်လို့ထုတ်ပြန်လိုက်ပါတယ်။ NUG ရဲ့ဆုံးဖြတ်ချက်ကိုအလွန်စိတ်ပြတ်တယ်လို့ဆိုပြီးအမျိုးသားညီညွတ်အစိုးရပညာရေးဝန်ကြီးဌာနတက္ကသိုလ်ဝင်ခွင့်လမ်းညွှန်ဖြစ်မြောက်ရေးအဖွဲ့ကမနေ့ကစတင်ပြီးတော့တက္ကသိုလ်ဝင်ခွင့်စတုတ္ထအကြိမ်ခေါ်ဆိုတဲ့လုပ်ငန်းစဉ်တွေအားလုံးကိုရပ်ဆိုင်းပြီး CDM ပြုလုပ်တယ်လို့ထုတ်ပြန်ခဲ့တာပါ။ဒေါ်ကြည်ပြားနဲ့ခင်မွန်းဖြစ်သူတို့အမှုမှာကျူးလွန်ခံရတဲ့သူ CDM တွေနဲ့အတူတသားတည်းရပ်တည်ပြီးမတရားမှုတွေကိုထပ်တူခံစားတဲ့အတွက်တစုံတရာကြေလည်မှုမရမချင်းပညာရေးနဲ့ပတ်သက်တဲ့လုပ်ငန်းတွေရပ်ဆိုင်းတာဖြစ်တယ်လို့လည်းထုတ်ပြန်ချက်မှာဆိုပါတယ်။ဒါပြင်အဲ့ဒီတိုင်တန်းချက်တွေနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးခဲ့တဲ့စစ်ဆေးချက်တွေတပ်တေကန်ချက်တွေကိုအများပြည်သူတွေစီပွင့်လဲမြင်သာစွာထုတ်ပြန်ပေးဖို့နဲ့လိုအပ်ချက်တွေရှိရင်ပြန်လည်စစ်ဆေးနိုင်မှုကိုလည်းအခု CDM ပြုလုပ်လိုက်တဲ့ NUG ရဲ့ပညာရေးဝန်ကြီးဌာနတက္ကသိုလ်ဝင်ခွင့်လမ်းညွှန်ဖြစ်မြောက်ရေးအဖွဲ့ကတောင်းဆိုထားပါသေးတယ်။ဒေါ်ကြည်ပြားနဲ့ခင်မွန်းဖြစ်သူတို့ကိုအဂတိလိုက်စားမှုအလွယ်သုံးစားမှုလူအခွင့်အရေးချိုးဖောက်မှုတွေအတွက်အရေးယူပေးဖို့ဝန်ထမ်းတွေဖြစ်တဲ့ကိုဖြိုးပါဝင်12ဦးက NUGC တိုင်ကြားခဲ့တာဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီး NUG ပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းလက်မှတ်ရေးထိုးထုတ်ပြန်လိုက်တဲ့ထုတ်ပြန်ချက်မှာတော့စစ်ဆေးစုံစမ်းမှုတွေအရဒေါ်ကြည်ပြားနဲ့ခင်မွန်းဖြစ်သူတို့ဟာရုံးဝန်ထမ်းတွေအပေါ်ဆက်ဆံတဲ့အခါမှာချို့တာမှုမရှိတဲ့ပြောဆိုဆက်ဆံမှုကိုသာတွေ့ရှိရပြီးတခြားတိုင်ကြားမှုတွေအတွက်အပြစ်မရှိတဲ့အကြောင်းထုတ်ပြန်ခဲ့တာဖြစ်ပါတယ်။တိုင်ကြားတဲ့သူတွေဘက်ကတော့အဲ့ဒီလို NUG ဘက်ကဒေါ်ကြည်ပြားနဲ့ခင်မွန်းဖြစ်သူတို့အမှုအတွက်စုံစမ်းစစ်ဆေးမှုရလက်ထုတ်ပြန်ချက်ဟာလက်တွေ့မြေပြင်ကအဖြစ်မှန်တွေနဲ့ကွဲလွဲနေတယ်လို့ပြောပြီးတရားမျှတမှုကိုထိခိုက်စေတယ်လို့လည်းဆိုထားပါသေးတယ်ခင်ဗျာ။အခုတခါနိုင်ငံတကာသတင်းတွေပတ်ပါတော့အီရန်နိုင်ငံအနီးကိုအမေရိကန်ရဲ့ဒုတိယမြောက်လေယာဉ်တင်စစ်သင်္ဘောရောက်ရှိတော့မဲ့အချိန်မှာပဲအမေရိကန်သမ္မတဒေါ်နယ်ထရန့်ကချင်းချောက်မှုတွေထပ်လုပ်လိုက်ပါတယ်။အီရန်ဟာရုရှားနဲ့အတူနှစ်ပတ်လည်စစ်ရေးလေ့ကျင့်မှုတွေပြုလုပ်ခဲ့တယ်လို့တစ်ဖက်မှာလည်းဒုတိယမြောက်အမေရိကန်လေယာဉ်တင်သင်္ဘောဟာအရှေ့အလယ်ပိုင်းဒေသကိုပိုပြီးနီးကပ်လာနေပါပြီ။လက်ရှိအမေရိကန်ရောအီရန်မှာနှစ်ဖက်စလုံးကနျူကလ িয়ার အစီအစဉ်နဲ့ပတ်သက်တဲ့ဆွေးနွေးပွဲတွေသာပြတ်ပြားသွားမယ်ဆိုရင်စစ်ဖြစ်ဖို့အသင့်ပဲဆိုတဲ့အချက်ပြမှုတွေလုပ်နေကြတာပါ။သမ္မတဒေါ်နယ်ထရန့်ကတော့အီရန်အနေနဲ့သဘောတူညီချက်တစ်ခုရဖို့အတွက်10ရက်ကနေ15ရက်တာလုံလောက်တဲ့အချိန်ဖြစ်မယ်လို့ယုံကြည်ကြောင်းပြောကြားခဲ့ပါတယ်။ဒါပေမဲ့ဒီဆွေးနွေးပွဲတွေဟာနှစ်ပေါင်းများစွာကြာအောင်ရှေ့မတိုးနိုင်ပဲဖြစ်နေခဲ့တာပါ။အီရန်ဘက်ကလည်းသူတို့ရဲ့ဒုံးကျည်အစီအစဉ်ကိုရှော့ချဖို့အပါအဝင်လက်နက်ကိုင်အဖွဲ့တွေနဲ့အဆက်အသွယ်ဖြတ်ဖို့ဆိုတဲ့အမေရိကန်နဲ့အစ္စရေးတို့ရဲ့တောင်းဆိုချက်တွေကိုညှင်းဆန်ထားပါတယ်။ဒါပေမဲ့အီရန်ဟာအစ္စရေးနဲ့ဒေသတွင်းကအမေရိကန်အခြေစိုက်စခန်းတွေကိုတိုက်ခိုက်နိုင်တဲ့စွမ်းရည်ရှိနေစေဖြစ်ပြီးဘယ်လိုတိုက်ခိုက်မှုမျိုးမဆိုဒေသတွင်းစစ်ပွဲကိုမီးမှွေးလိုက်တာပဲလို့တတိပေးထားပါသေးတယ်။အီရန်ဟာဒီတစ်ပတ်အစောပိုင်းကတည်းကကမ္ဘာရေနံရောင်းဝယ်မှု9ပုံတပုံဖြတ်တန်းသွားလာရာဟိုမုတ်ရေလက်ကြားမှာကြီးအစ်စ်တွေတုံးပြီးစစ်ရေးလေ့ကျင့်မှုတစ်ခုကိုပြုလုပ်ခဲ့ပါသေးတယ်။အီရန်ပြည်တွင်းမှာတော့အာဏာပိုင်တွေရဲ့ချင်းချောက်မှုတွေရှိပေမဲ့အစိုးရစန့်ကျင်ရေးကြွေးကြော်တမ်းတွေထွက်ပေါ်နေတဲ့စုဝေးမှုတချို့လည်းရှိနေပါသေးတယ်။အီရန်နီးမှာရှိနေတဲ့အမေရိကန်လေယာဉ်တင်သင်္ဘောပါဝင်အမေရိကန်ရဲ့နောက်ထပ်စစ်သင်္ဘောတွေနဲ့လေယာဉ်တွေရွှေ့ပြောင်းလာတာဟာအီရန်ကိုတိုက်ခိုက်မယ်လို့အာမခံချက်ပေးတာမျိုးမဟုတ်ပေမဲ့သမ္မတထရန့်ကသာတိုက်ခိုက်ဖို့ဆုံးဖြတ်လိုက်မယ်ဆိုရင်လှုပ်ဆောင်နိုင်စွမ်းရှိအောင်အားဖြည့်ထားတာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာ။တစ်ဖက်မှာတော့အမေရိကန်ကိုတရားဝင်ရောက်လာတဲ့ဒုက္ခသည်တွေကိုပါဖမ်းဆီးစစ်ဆေးထိန်းသိမ်းမှု ICE အဖွဲ့ကိုထရန့်အစိုးရကအာဏာတိုးပေးလိုက်ပါတယ်။အစိုးရရဲ့ဌာနအတွင်းစာတစောင်အရထရန့်အစိုးရဟာအမေရိကန်မှာတရားဝင်နေထိုင်ခွင့် Green Card စောင့်နေတဲ့ဒုက္ခသည်တွေကိုပြန်လည်စစ်ဆေးဖို့ဆိုတဲ့အကြောင်းပြချက်နဲ့ဖမ်းဆီးစစ်ဆေးထိန်းသိမ်းနိုင်တဲ့အာဏာကိုလူဝင်မှုကြီးကြပ်ရေးအရာရှိ ICE အဖွဲ့တွေစီပို့ပြီးအာဏာတိုးပေးလိုက်ပါတယ်။ဒါဟာသမ္မတထရန့်ရဲ့လူဝင်မှုကြီးကြပ်ရေးမူဝါဒတွေကိုထပ်မံတင်းကျပ်တဲ့ခြေလှမ်းတစ်ခုပဲဖြစ်ပါတယ်။ဖေဖော်ဝါရီလ18ရက်နေ့ကတရားရုံးမှာတင်သွင်းခဲ့တဲ့ပြည်တွင်းလုံခြုံရေးဝန်ကြီးဌာနရဲ့မှတ်တမ်းအရအမေရိကန်ကိုရောက်လာတဲ့ဒုက္ခသည်တွေဟာတနစ်ပြည့်ရင်အစိုးရရဲ့ထိန်းသိမ်းမှုအောက်ကိုပြန်လာပြီး
စစ်ဆေးမေးမြန်းမှုခံယူရပါမယ်ဒီလိုစစ်ဆေးနေတဲ့ကာလတစ်လျှောက်လုံးမှာသူတို့ကိုဖမ်းဆီးထိန်းသိမ်းထားဖို့ ICE အရာရှိတွေကိုအာဏာပေးလိုက်တာဖြစ်ပါတယ်ဒါဟာအရင်2010တုန်းကမူဝါဒနဲ့တခြားစီပါပဲအရင်တုန်းကတော့ green card မရသေးတာဟာဒုက္ခတွေတယောက်ကိုဖမ်းဆီးဖို့ဒါမှမဟုတ်နှင်ထုတ်ဖို့အတွက်ခိုင်လုံတဲ့အကြောင်းပြချက်မဟုတ်ဘူးလို့သတ်မှတ်ထားခဲ့တာပါ HIAS အဖွဲ့ကလည်းဒီလောက်ရဟာအကြမ်းဖက်မှုတွေကြားကထွက်ပြေးလာပြီးအမေရိကန်ကကြိုးစိုးထားတဲ့လူပေါင်းထောင်ချီကိုကြီးကြီးမားမားထိခိုက်စေလိမ့်မယ်လို့ဆိုပါတယ်လက်ရှိသမ္မတထရန့်လက်ထက်မှာတော့ ICE အဖွဲ့ရဲ့အချုပ်ခန်းတွေထဲမှာဖမ်းဆီးခံထားရတဲ့သူအရေးအတွက်ဟာဒီလထဲမှာတင်68,000လောက်အထိရှိလာတယ်လို့ဆိုပါတယ်ဒါဟာသူရာထူးစတက်ခဲ့တဲ့ပြီးခဲ့တဲ့နှစ်ကထက်85ရာခိုင်နှုန်းလောက်မြင့်တက်လာတာပါပြီးခဲ့တဲ့ဇန်နဝါရီလတုန်းကတော့မင်နီဆိုးတာပြည်နယ်မှာ green card စောင့်နေတဲ့ဒုက္ခသည်ပေါင်း9600လောက်ကိုဖမ်းဆီးဖို့လှုံ့ဆော်တဲ့ထရန့်အစိုးရရဲ့မူဝါဒကိုဖက်ဒရယ်တရားသူကြီးတဦးကယာယီပိတ်ပင်ခဲ့ပူပါတယ်ခင်ဗျတစ်ဖက်မှာတော့ဗင်နီဇွဲလားယာယီသမ္မတဟာနိုင်ငံရေးသမားတွေတက်ကြွလှုပ်ရှားသူတွေရှေ့နေတွေနဲ့တခြားသူအများပြားကိုပြန်လည်လွှတ်ပေးနိုင်မဲ့လွတ်ငြိမ်းချမ်းသာခွင့်ဥပဒေကြမ်းကိုလက်မှတ်ရေးထိုးအတည်ပြုလိုက်ပါတယ်ဒါဟာဗင်နီဇွဲလားအစိုးရအနေနဲ့လူပေါင်းရာနဲ့ချီကိုနိုင်ငံရေးရည်မှန်းချက်တွေကြောင့်ထောင်ထဲမှာဖမ်းဆီးထားခဲ့တယ်ဆိုတာလက်တွေ့ကျကျဝန်ခံလိုက်တာလည်းဖြစ်ပါတယ်ဒီအတည်ပြုချက်ဟာဆယ်စုနှစ်နဲ့ချီပြီးနိုင်ငံရေးအကျဉ်းသားတဦးမှမရှိဘူးလို့ညင်းဆိုလာခဲ့တဲ့တောင်အမေရိကနိုင်ငံအတွက်တော့တိတာထင်ရှားတဲ့အပြောင်းအလဲတစ်ခုဖြစ်ပါတယ်ဒါဟာပြီးခဲ့တဲ့လကဗင်နီဇွဲလားနိုင်ငံမြို့တော်ကာရကတ်မှာအဲ့ဒီအချိန်ကသမ္မတဖြစ်သူမာဒူရိုကိုဖမ်းဆီးဖို့အမေရိကန်စစ်တပ်ကဝင်ရောက်စီးနင်းခဲ့ပြီးတဲ့နောက်ပိုင်းထွက်ပေါ်လာတဲ့နောက်ဆုံးမူဝါဒအပြောင်းအလဲတစ်ခုလည်းဖြစ်ပါတယ်ပြီးခဲ့တဲ့လကုန်ပိုင်းကဒီဥပဒေကြမ်းကိုအဆိုပြုခဲ့တဲ့ဗင်နီဇွဲလားယာယီသမ္မတရိုဒရီဂွက်စ်ဟာဥပဒေပြုလွှတ်တော်ကအတည်ပြုပြီးနိုင်ပိုင်းကြာမှာပဲလက်မှတ်ရေးထိုးခဲ့တာပါလက်မှတ်ရေးထိုးစဉ်အတွင်းမှာသူမကဒီဥပဒေဟာနိုင်ငံရေးခေါင်းဆောင်တွေအနေနဲ့အစွဲလန်းတွေကိုရှော့ချပြီးဗင်နီဇွဲလားနိုင်ငံရေးအတွက်လမ်းသစ်တွေဖွင့်ပေးလိုက်တာဖြစ်တဲ့အကြောင်းပြောကြားခဲ့ပါတယ်ဒီအစီအစဉ်ဟာအာဏာရပါတီရဲ့ပြစ်မှတ်ထားခြင်းခံခဲ့ရတဲ့အတိုက်ခံအဖွဲ့ဝင်တွေတက်ကြွလှုပ်ရှားသူတွေလူအခွင့်အရေးကာကွယ်စောင့်ရှောက်သူတွေသတင်းတောက်တွေနဲ့တခြားသူအများအပြားအတွက်အကျိုးရှိစေမှာပါဒါဟာပြီးခဲ့တဲ့လကနိုင်ငံရဲ့ရင်းနှီးလုပ်ငန်းဥပဒေကိုပြင်ဆင်လိုက်တာအပါအဝင်အမေရိကန်သမ္မတဒေါ်နယ်ထရန့်အစိုးရရဲ့အမိန့်တွေကိုဗင်နီဇွဲလားအစိုးရကအလင်းအမြန်လိုက်နာဆောင်ရွက်နေတဲ့နောက်ဆုံးပေါ်မူဝါဒအပြောင်းအလဲလည်းဖြစ်ပါတယ်ဒီဥပဒေကြမ်းရဲ့ရည်ရွယ်ချက်ကတော့1996ခုနှစ်ကစပြီးဗင်နီဇွဲလားမှာနိုင်ငံရေးပြည်ပတွေဖြစ်ပွားခဲ့တဲ့တတ်မှတ်ကာလအတွင်းကျူးလွန်ခဲ့တဲ့ရာဇဝတ်မှုတွေဒါမှမဟုတ်ပြစ်မှုတွေအတွက်လူတွေကိုအထွေထွေနဲ့အပြည့်အဝလွတ်ငြိမ်းချမ်းသာခွင့်ပေးဖို့ဖြစ်ပြီးအဲ့ဒီမှာ2024ခုနှစ်သမ္မတရွေးကောက်ပွဲနဲ့ပတ်သက်ပြီးဖြစ်ပွားခဲ့တဲ့နိုင်ငံရေးလှုံ့ဆော်မှုကြောင့်ဖြစ်ပေါ်ခဲ့ရအကြမ်းဖက်မှုတွေလည်းပါဝင်ပါတယ်ခင်ဗျတစ်ဖက်မှာတော့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်ဟာပြိုင်ဘက်တောင်ကိုရီးယားကိုချင်းချောက်နိုင်တဲ့နျူကလ িয়ার ထိပ်ဖူးတပ်ဒုံးကျည်တွေအတွက်ဒုံးပစ်စင်ရင်အသစ်50ကိုဖြန့်ကျက်ထားတဲ့အခမ်းအနားတစ်ခုကျင်းပခဲ့တယ်လို့မြောက်ကိုရီးယားဘက်ကကြာသပတေးနေ့မှာပဲပြောပါတယ်ဒါဟာလာမယ့်မြောက်ကိုရီးယားအာဏာရပါတီညီလာခံကြီးမတိုင်ခင်မှာသူ့ရဲ့တိုးချဲ့လာတဲ့စစ်ရေးစွမ်းဆောင်ရည်တွေကိုထုတ်ကြွားလိုက်တာပဲဖြစ်ပါတယ်တီဂျာထုတ်ပြန်ချက်တစ်ခုမှာတော့မြောက်ကိုရီးယားနိုင်ငံသားရေးမူဝါဒဘိုင်းမှာအတိတ်ကကြတဲ့အရာရှိကြီးတဦးဖြစ်သူကင်ရဲ့ညီမဟာသူတို့နိုင်ငံအတွင်းရက်သား drone တွေကျူးကျော်ဝင်ရောက်ခဲ့တယ်ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့တောင်ကိုရီးယားဝန်ကြီးတယောက်ရဲ့တောင်းပန်မှုကိုအတိမတ်ပြုတယ်လို့လည်းဆိုပါတယ်ဒါပေမဲ့မြောက်ကိုရီးယားအနေနဲ့ရန်သူဖြစ်တဲ့တောင်ကိုရီးယားနဲ့နယ်စပ်လုံခြုံရေးကိုပို့ပြီးတော့တိုးမြင့်သွားမယ်လို့လည်းပြောခဲ့ပါတယ်လက်တလောကင်ဂျုံအန်ဟာမြောက်ကိုရီးယားရဲ့ကာလရှည်ကြာရည်မှန်းချက်ဖြစ်တဲ့ငြိမ်းချမ်းစွာပြန်လည်ပေါင်းစည်းရေးကိုလည်းဆွတ်လွတ်လိုက်ပြီးကိုရီးယားကျွန်းဆွယ်မှာရန်လိုတဲ့နိုင်ငံနှစ်ခုစနစ်ကိုကြီးညာခဲ့တာကြောင့်ဆက်ဆံရေးတွေပိုဆိုးလာခဲ့ပါတယ်ဒီရည်တည်ချက်ကိုလာမယ့်မြောက်ကိုရီးယားအလုပ်သမားပါတီညီလာခံအတွင်းပါတီရဲ့ဖွဲ့စည်းပုံအခြေခံဥပဒေမှာတရားဝင်ထည့်သွင်းပြဋ္ဌာန်းဖို့လည်းရှိနေပါတယ်မြောက်ကိုရီးယားနိုင်ငံပိုင်မီဒီယာကဖော်ပြတဲ့ဓာတ်ပုံတွေမှာတော့2016နဲ့2021ခုနှစ်ပါတီညီလာခံတွေကျင်းပခဲ့တဲ့ယဉ်ကျေးမှုနန်းတော်နားမှာဒုံးပစ်စင်ရင်တွေတန်းစီထားတာကိုလည်းတွေ့ရပါတယ်ကျွမ်းကျင်သူတွေကတော့မြောက်ကိုရီးယားရဲ့ဒီအမြောက်တပ်ဒုံးကျည်တွေဟာကိုပိုင်တွန်းအားနဲ့တွားနိုင်ပြီးလမ်းညွန်စနစ်တွေလည်းပါဝင်တာကြောင့်အမြောက်စနစ်နဲ့ ballistic ဒုံးကျည်ကြားခွဲခြားဖို့ခက်ခဲတယ်လို့ဆိုကြပါတယ်ဒါတွေဟာတောင်ကိုရီးယားရဲ့ဒုံးခွဲကာကွယ်ရေးစနစ်တွေကိုအလုရှုပ်သွားအောင်ဒါမှမဟုတ်ဖိနှိပ်ပစ်ဖို့အတွက်ဒီဇိုင်းထုတ်ထားတဲ့ကင်ဂျုံအန်ရဲ့နျူကလ িয়ার တပ်ဆင်နိုင်တဲ့ short range လက်နက်စုဆောင်းမှုရဲ့တစ်စိတ်တစ်ပိုင်းလည်းဖြစ်ပါတယ်လာမယ့်မြောက်ကိုရီးယားညီလာခံမှာတော့အာရှကအမေရိကန်မဟာမိတ်တွေနဲ့အမေရိကန်ပြည်မကြီးအထိရောက်နိုင်တဲ့တာဝေးပစ်ဒုံးကျည်တွေရှိထားပြီးသားဖြစ်တဲ့
သူ့ရဲ့နျူကလ িয়ার တပ်ဖွဲ့ကိုပါပို့ပြီးတိုးချဲ့ဖို့အစီအစဉ်တစ်တွေထုတ်ပြန်မယ်လို့လည်းကင်ဂျုံအန်ကချင်းချောက်ပြောဆိုထားပါသေးတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရောင်ခစ်တစ်ကနေဒီကနေ့နေ့လည်ခင်းရရှိထားတဲ့ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နိုင်ငယ်ပါ